သာသနာတော်နှစ် 2562 နှစ်ကောဇာတက္ကရ1380ပြည့်နှစ်နောက်တစ်ခုလာဇန်12ရက် 2019 ခုနှစ်ဧပြီလ16ရက်မန္တလေးတိုင်းဒေသကြီးပြည်ဦးတွင်ခရိုင်ပြည်ဦးတွင်မြို့နယ်အောင်ချမ်းသာရွာဓမ္မတရားသာသနာစင်တာကျောင်း၌ဓမ္မရတိမဟာတပတပဓမ္မယုံကျောင်းတော်ကြီးတွင်ဆင်းရဲခြင်းပပြုလိုအပ်သည်မြတ်မနိတိကုတကြံတွင်ကာလအထုဓမ္မသဖြင့်အခဏ၌ရှံကုန်မြို့ဦးထွန်းတွင်ဒေါ်ဆိုင်ညွန်သားကိုခေမောင်ကျော်ဒေါက်တာရွှေဤဦးကိုဟန်သိန်းတွင်မခင်ဖုံးမြင့်မြေမောင်ဖြိုးတီဟမောင်ဆွဲတီဟမောင်ဖုံးပြီဟံမောင်ဖုံးမြတ်ဟံမိသားစုတို့ဤအမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်မဟာဒရာပညာရှိနှင့်သူဤပညာစွာအားအပိုင်းလေးအကြောင်းတရားဒေသနာတော်ဒီကနေ့ညတပါသဖြင့်ခန္ဓာကိုယ်ရွှေဘုန်းတော်သခင်ရှင်တော်မြတ်ဖရာ၏မဟာကရုဏာဂုဏ်ကိုအာယုံပြုကားတည်ကျူဖွဲ့စွာအပ်သောဝန္ဒနာပနာမအာဒီတဂါထာကိုရွတ်စွာပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တော်တိဒုက္ကရာတိခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတတ္တာယောနာထောဝိနိယမြာစွာတတဝါဤချမ်းသာစီပွားလိုလာတောင်းတကုံပောင်းခါသဖြင့်နာထမြညာကျင့်ရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေးအတွက်သင်္ချာတို့ဖြင့်တော်လဲအဘေမယံရေအတွက်တိုင်းတာဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလံလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားလုံးငါအတိဒုက္ခရာဏိဥ္စာအသက်ချင်းလက်အင်္ဂါမိတ္တကြီးမှသမိသာနှင့်တထာဇနိဆွေငင်းကြီးဟုကျက်တိထဘွယ်ငါသက်အစုအလုံးခဲ့ရင်တော်မူတော်ကိုကရွန်တော်ဘုရားဖြစ်ရန်ရည်တန်ကြိုးကုတ်အထုတော်မူရသည်ဖြစ်ပေခေရန်လက်ချင်းမျက်လုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပင်မှင်းတို့ကတောဘဝဒါနချိန်ဖက်များစွာရောက်တော်မူခဲ့ရရှာလိပြီမဟာကရုဏီကသတ္တဝါများယင်ဝဲသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသနာထသဝိနည်းများစွာသတ္တဝါဤချမ်းသာစီးပွားလိုလားတောင်းတကုန်ပေါင်းခါသဖြင့်နာထမြညာထိုးရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြော့မံကိုလျော၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းမဟာဒရာပညာရှိနှင့်သူဤပညာစွာအားအပိုင်းလေးထူချားတဲ့ဆုံးဖြတ်ဖို့ခက်ခဲတဲ့တရားဓမ္မတွေကိုရင်ဆိုင်ပြီးအသက်အရွယ်နဲ့မလိုက်အောင်တရားစီရင်မှုကိုပြီးခဲ့တာရေလျှောဝဲခက်ခဲတဲ့ဗဟေတိမေကွန်းတွေကိုအဖြေထုတ်နိုင်ခဲ့တာရေမဖြစ်နိုင်တဲ့အရာတွေကိုမဖြစ်နိုင်တဲ့နိလန်းနဲ့ပြန်နေပြောဆိုနိုင်ခဲ့တဲ့ဉာဏ်ဤဖန်ဤတွေကိုဆွမ်းဆောင်မှုလည်းပေးနိုင်ခဲ့တယ်ဆိုတဲ့အရေးချင်းတွေကြောင့်ဝိရယဘီကြီးကမဟာဒရာပညာရှိလူငယ်လေးအပေါ်မှာအလုံးကိုပဲနှစ်ချိုက်တော့တ
Tenaga majine mandai menobe. Tu korai. Mengelap mengu sibi. Acaya ni negwa. Bahadra binya sigu kau yu bu subi. Meri lam yu siri kaboga. Asyik jawab misa jawab aku kiri terkiri, tu tu le, kau macam jom lalu, minang kuali pipi, min cijuran le jom lu, tak kau biru piangnya ada bo, eri cima dini ka majiga, si meni ceno ka cima jadi lu si meni utara ba, tak jauh mengena, minu halve ciju doa le. Manalu sini darah mau bau lu, tu si tu ye lu ye dekuk, pemum pipi piu pi dekama, nampi ye, pi ini ya, ke pi ni asyik, pi ni ni pipi, tu tak kaujam mesur, tine ka maji ya jambi de, si meni kurang dua bu, malu bau. Bahadur apa ni asyik tu, lambiro, teman lupiro, senkolai bah, erlu korai kama, si meniya, senkorai salah mah, bahadur apa ni asyik tu, kabu, si maniya, jawa mesa, si jago, kurang lagi dolai be, macam mana? Minci jodoh di itu aja, aha, kau ni ni masih kebu, tak jauh. Mohon terapinya si ni ni, pensi le minci jodoh di itu aja, atas darah sura, tamu cima le, atas dola min, kau berpisah. Tu aduh lamian deh, pobiro. Tu cara mimiu buat sesi sedalai balu teman lo lai deh. Kon lo deh tu mimiu mau pene, siapa sekarang deh biar lai dah. Aduh lamian surai ye, aduh lamian deh mimia deh ayah ye. Tu deh kau deh mian lo surai ye. Eri naku gu, nanu yang bubi walu, sensulai depo. Eri sensuza, terheji si yau tare kajaro. Pagi terheji ga, tapi tu modra bina singu, bini cinga lare, teman oye sensuza gu. Tila yare kama. Adadu lamien ne, tu lamien ne damu shi de. Mingu pulai baalu. Bila ya meenu bhinga sinsura da chamo bhure. Kamiro ji vepshisi. Chano kurai vepshisi. Nano gu lagebo sinkho ji vepshite. Nale dware chachin. Tama apa sih pasi mesurusin, modra si itu tua yang ane bi, si ni je, mengalami hati jodoh le, tak jauh mu, tamu cima le, mien kau ne, thule tamu puji le mien, di negau negau, nano gu, ayah pusing balu, suwece ni ne, tu biolai do, jenjasi modra ngan nale doa le. Aduh lamian sura, aduh darah lu biolai dah tu gulasi jenuh korabe. Aduh darah lamian ne bobiro, kau ne mianu sura tu feu korabe. Ero dapat ne yau selungu, ini adu jenai sura debe yare boh, dah showe ni debe. Eri mandi nengah majiga, di teman semusa, ye biro kama tu abiore. Mother of Yenasi had again, Nale me solution in it. Adru Lamie,
Pulai basura, tukuran layame sura, tibet dunale le mere. Adro lamine bubiro, kaune mien sura jaro, du feu, loa mesura, du duo baudepo, duo baudo, du feile la le mere. Era, pimenine, kulube, senso lai ba adu. Yo lai deca, modra vinyasi, nale, truye shuwa cheku. Nale di daja. Tapa nagu damyanai de. Pagin the teji kurai. The tea to town, a chayan ne, nanogu. Shuza, a kaza wen lai ba. Tua chayan be. Be in yia dujinu kora da. The game yin dauna mohu, dujinu kora. Hello. Pagin the teji ne. The tea to town, Chayane. We knew Dwavido Duva, Dwede Kamade, Lechi Madwavene. Let's all know Sepho de. Mibido Gura and Chello Tare, Topa at the Vite Tare, Sandagu Pujine, Payingo, let's all know Sede and Ine, Topa Net, Sandagu. Tobadi, Sanagu Burema, Pieta Biro, Pienu, less on Bibu, any less on Bissil as you do. Lupiu, Tidona. Tidona, did he would another Tijiga? To lay out the tea to town, Chayane. More than our season be there, Dime. Through Nano Dabo, Piensignar, Piensin Bidua, she was a tread. Mother of Yanashia made your light day. Pianisi Yamloshin, Pianya Mele May Mohodaram La Bulaso, Naga Laila Valley Medu, Tana Udin Nema Asui. Hugging the Tiji Ushi and his Lolita. Lolito Minna Noraga Yaute Kajaro. Did he were not the Tiji? Pianita and Kazawimbo Yoni Babi Sur, Pianya. Nanore, when kind like day. When kind beetle, one young one that no concept beetle. Get thinner than the yama, time I look. Pure red kama. The teji at thinner than the yas, you beat up, being you, Kazade. Bala and less on nor you set that beetle. Being you as a gabio. Being you have made a. Love you do, Mohodara. Pienya Shima La Bulala So, Shimindia now got light lava lame. To know now got light lava be hido. Elu Biobido. Pienina the Gabio need a chain. Mother of Pienya Shiale. Do ye a chaya Lunga bound to town it. Jatasi Bido, Nanorego. Yorego Wenlad. When I come, you're the view that I got more than house around me, Mujau. Ain't I alluding at Trabido? More than I've been yashis or a decalis of Allah, so be twitchy jarred. And all twitchy jarred. Being ye have made me a megony ole dupe so nine. Janyam Paman got the get that behilly ole, she need be nine. Tigli, Pinya Swayale, Madame Chimavare. Muilare, Chenuan, Letema, Tamuchimare, Swanted, Sidongli, Balare, Sura, Dube, Lusu, Wainchija. Dando, Wainchija. No, Shata, a sea bound to town, eh? Then a gent to town, Chaya Biro. Namu, you, Chate, Kama. Dugonema, Chanya, the Kushide. Me like that. Through show web, you know, court hard as a guy in my body. At that, the rap. At the do, me and no. Don't hard as a guy. She be boy out there. Don't take my, yes, I need it. Cut the rasure it. Me, so that a combo, no? Eraga. The me and no, me, no, sir. Let me see now, no? For Mazagamaro, me lune ye, me and lo ye, and out of horse pay. Edima
Katarava Sura Akonga. Pelu Kong no no solution to English Agana saying, Danki lo Koreko. Erika. Akong Bubu ne, once home who been a name, Yaji. Eri Danki Sura Akongo Katarava lo Kore. Eri Kongo Pa. Pamiro Adamatra on Pasaku. Why be Jury net don't have it all. A woody pong obiro. Eddie Miragongo, Pambiro, none already on you, Dajara, Tambiro, you, Dajara. The other nap she would read what Judy Miro sent out her. I go with you, Dabiro. Through none already. Xiao Chongo, Trimbo like a cup, being you a Wenla kind. Wenla kind of. Mother Annette, China, the town up. Yenishimo Kazami Yautar. Shoutaro Obinashi Motherhazura Digalibe, so being here, Wamia one up shed. Anyway, Wamia one up shed, Chema. Tapan the Yaut Nagore, a chinchetar. Being here, Biolade Mohodara Pan Pinashi Mintendore Niyama, Taibido Kazava, Andersur. Any Chema, Tapan the Yaut Chinchetar. ตุ้ฟี่ก็ลั่นจิไล่ลั่นจิไล่တော့ตุ้ฟี่อ่ะงาตาลาตีไทยဆိုပြီးတော့ตุ้เนี่ยก็เผ่ไปပြီးတော့มโหสถราปัญญาศีကိုอเผ่ไทยเนี่ยญาติมาถ่ายคันนะมโหสถราก็ตุ้ฟี่ถ่าไปในญาติตั้วถ่ายเนาะไอ้นี่มาบาผิดตัวอารมณ์ဆိုปิญญีကိုคาซาနေတဲ့เตนกะรู้ปกุตารู้กามัยนารู้เทวินารู้เนี่ยตะชา အမှုရန်အရာတန်းတွေကလက်ခုတ်လက်ဝါးတီးပြီးတော့ဝိုင်းပြီးတယောချတဲ့ဘာလို့လို့ဆိုရင်အဖေကနေရာထပေးပြီးသားကအဖေနေရာထိုင်တယ်ဆိုတာလောကမှာမဖြစ်တဲ့ခိစ္စတစ်ခုပေါ့နော်အဲ့ဒီလိုပြောရမြန်မကဘူးတေနကတော့ဘာပြောသေးလဲလို့ဆိုရင်အော်ပညာရှိတယ်လားကွာဘာမှမသိတဲ့တောသားအဖေနေရာကို သူကထိုင်တယ်သူ့ဖေကနေရာထပေးရတယ်နေရာထပေးတယ်ဆိုတာကိုယ့်ရဲ့အသက်ကြီးတဲ့ပုဂ္ဂိုလ်လာရင်ထပေးကြတာလေအခုရဲ့သားတဲ့အဖသားတဲ့အဖတဲ့သားတလာကြီးဖြစ်နေပါလားသူ့ဖေကနေရာထပေးပြီသူကသူ့ဖေထိုင်တဲ့နေရာထိုင်တယ်အမလီပညာရှိကြီးပြီးပါပေတယ်တကယ်အမိုက်ကမ်းမယ်နဲ့ဆိုပြီးလက်ဝတ်လက်ဝါးတီးပြီးရှိကြတယ်ရှိတော့ ဘုရင်ကြီးကလည်းမျက်နှာပြက်သွားတယ်။ငါခေါ်မိတာများမှားပါလားပေါ့။ဘာလို့လို့ဆိုရင်လောကကျင့်ဝတ်နဲ့ဆန့်ကျင်ပဲဖြစ်သွားတာနော်။လောကကျင့်ဝတ်ယဉ်ကျေးမှုရယဉ်ကျေးမှုနဲ့ထောလောကလည်းဖြစ်သွား။အဲ့လိုဖြစ်သွားတဲ့အခါမှာမဟောဒရာပညာရှိကဘုရင်ကြီးကိုရှင်မင်းကြီးကျွန်ုပ်ရဲ့လောက်ရပေါ်မှာစိတ်ပြက်သွားသလားဆို။စိတ်ပြက်တာပေါ့တဲ့။ တရင်ကြုံကတော့အထင်ကြီးเสียပဲအခုတွေ့လိုက်တဲ့အခါမှာလူယဉ်ကြီးဘုဟုမလိုက်နာတဲ့လူဖြစ်နေတယ်လို့ဒီလိုအဓိပ္ပာယ်နဲ့ပြောတဲ့အခါကျတော့မောဒရာပညာရှိကသူ့နောက်ကလိုက်လာတဲ့အချမ်းရည်ကိုလှမ်းပြီးတော့အကျပြောလိုက်တယ်ကတ္တရဝါဆိုတဲ့မိကိုမင်းတို့ပညာရှိရောတွင်းငယ်ဆို အဲ့ဒီမြေကောင်ကိုထမ်းပြီးတော့ဘုရင်ကြီးရှေ့တွင်လာတယ်။ဟာ။ဘုရင်ကြီးရှေ့ရောက်လာတဲ့အခါကျတော့မောဒရာပညာရှိကရှင်မင်းကြီးကျွန်တော်တို့ခုလျှောက်ပါမယ်တဲ့။ဟောတာဟာဒန်ကီးဆိုတဲ့ကတ္တရဝါမြီးဆိုတဲ့အကောင်ဖြစ်ပါတယ်ပေါ့။သူ့တန်ကြီးကဘလောက်ရှိတယ်ဆိုတော့အဲ့ဒီခေတ်ကဈေးနဲ့မြီးတကောင်ကိုဝေရှိချက်ဖက်တန်း။ ဝိရှိချက်ပဲတန်းတို့တော့အဲ့ဒီမြီးဘုံနဲ့ဝလဝါလို့ခေါ်တဲ့ဝလဝါဆိုတာအင်္ဂလိပ်လိုမေယဆွဲစကားလုံးနဲ့လားနော်အဲ့ဒီမြီးမနဲ့ဒီမြီးဘုံဆက်ပြီးတော့ကြလာတဲ့သားကြတော့အတ္တတရလာမြင်းလို့ခေါ်တယ်အဲ့တော့ကတ္တရဝါဆိုတဲ့ ဒီ ဒန်ကီးဆိုတဲ့ မြီးဘုံဟာ
Tanji apa ni? Di mana kau ye? Tanji ka, mana kau ye? Tanji ka, siapa petan? Tuh gua cangbiu biro, biasa sura, mima mima ka, buila re, taja re, kaja ro. Apo tanti mesi, tanji si re. Siapa? Siapa siapa si? Kira re kaja si? Siapa ni ni ka? Mingu, tamu taja ra. Tamu taja ra. Mima biye ni solusi. Di setiap fasih lekama, senda, mienda, cedi, jatada, cedi setiap sabiro. Setiap yang engalnya fasih biro. Zaman engal masih yo senla, si engal liva sura alukhorahu. Esai engal liva le malave. Cilinda mas sebaya mas senda yare, sen sebaya mas miemote yare, mien sebaya lekama liwote yare. Siddhaka Chizomai Pahyankhika, no? Siddhaka Livodekwenyare Siddhaha Sipuriha Pobhiro Yaruchire Lusura Turukhika, no? Turukhika. Pwesura Anaitaite Pwebaam Sannapweyayama Sinne Taite Pwebaam Sannapweyayavishuma Miemo Deyare Miensiduya Gomshate Erlu Khika. Ero Miehe Tanjika Daimati Dambu Uchi Mahalare Phuma Pya Naimu Pienyu Melaida. Ero Kunaka Chano Myuga Phakengu Phakengye Niyagu Yubi Phakengha Chano Myuga Niyaga Thaim Phepilaide Suro Sheminiye Saitha Saitha Mahare Ta Apha Soin Apheghave Pobiro Mimya Delu, Mimya Mayutare Mola. Tajamulu, Apeni Yahu, Dottaine Dagu, Maikane, Yenjimu Pshete Dalu, Dilu Tena Mola Are. Niya Raima Are, Tare Apega Taram Hopfure. Akevi Tare Apega Tare Solusyena, Hari Mibu Jive Yulai Bahar. Tua Sichatta Me Yap. ตัวเราชีพามลุลุดเนาะฮอรีอัตโนลามิเอสุราเร่ฮอรีกัตระวาสุเร่ดังกี้สัมิงมิโกจอมบิวบิโรมิมิจอมวิพานลาเร่มิงกอมเชเดเร่เอเกวีอภิกะตาเร่มิมิเดสุโรชิยอัตโนลามิโกมิยูเนเร่ฮอรีกัตระวาสุเร่มิเบียยูไลบา พี่นี่กูเอริเชื่อใจยายามาเชื่อไม่นี่หรอกอภัยเนตตาอภัยกับเวตตาเลยตากะเอาดันจาร์เลยดูที่เราอยู่ท่าเรือสุรุษีที่มีมาเลยเวตตาเรือสุรีอภัยพี่เด็กกระดับว่าเวอยู่บ้าอัตโนมัติวันเนี่ยลูกสาวพี่เราโยนอะไรเด็กครับเอริจาร์เราต้องบอกตัวพี่เราอารมณ์ ว่ายบีโร่อบาบีเลยจ้าล่ะพี่อาลองเป็นยาสีบาบีเลยสูอาลองว่ายอบาบีว่ายอบาบีเลยเด็กค่ะคนอาตีนก้ารู้อามาอุสุว่ากู้ตัวไอ้จ้าล่ะเนาะเอรีมีกูจำอยู่บีโร่พี่อาลองอ่ะเนียไรมาพี่ก็ดำมูอ่ะพี่เนตตาฮะพ่อก็ดำมูชีเรศุระมหัพฟูศุระเอาตัวเล็ดวิบยาล่ะพอเนาะ ทีนี้มาสามีเรามาบลูมาทารุ่งสูรแล้วก็เจ้าวัวยาตาเนี่ยพักคุณเลี้ยงสิ่งอะไรตากะฮัลโหลยารุจีจีเอฟเฮียยารุมิชิบุสุโรเชนเนเวยารุจีเรตตาตามโอจีนี่ละบ่เนาะตามโอจีนี่ละบ่ ตัวเนียไรมาคนงาอยู่ที่ลิซ่าเนี่ยเลยเช่นเช่นมือยาเราพี่ก็คนเด็กก็จีเลยท่าเนียไรมาพี่ก็คนเด็กก็จีรำเขาผู้ปีนี้ยี่เช่นเนี่ยแต่ช้ายี่เช่นเนี่ยเดือนไรลูกสิ่งตากับพี่เด็กแต่ยังตัวเราดีไม่ใช่เด็กสาวยาเอริมาพี่ก็ลองหาวิบากุอยู่ที่ลิซ่าเนี่ยปกุพี่แต่เนี่ยพาพี่ลูก
มิมี่เยผักเกยยิงโกมะลีปะซาตะบอมิวเนียไผ่ไข่นาโตตะบอมิวปอเนียไผ่ผักเกยเนียโกตั้วพี่รอถ่ายยะตะแลซอดีเปตนาโหอภิเฒ่ชมโนเนียไรมาอภิกะมิเมตตาบ่ฮู้มิเมตเตลุซอราโกนิกขะอภิมิเมตเตตัมโบอภิอภิกะเปตัมโบจี้เดลุบ่ฮู้นางะตัมโบจี้ดาแลสิเดซอราโก ပြလိုက်တဲ့အခါမှာအလုံးဟာသဘောကျပြီးဖះရောင်ကိုဝိုင်းပြီးတော့ဩဝပေးကြတယ်အဲ့ဒီလိုဩဝပေးလိုက်တဲ့အခါမှာတိနကဆရတဲ့အမတ်ကြီးတွေမျက်နှာပြန်ညှိုးသွားပြီးတော့ဝိရိယဘုရင်ကြီးကလည်းပြန်ပြီးတော့ပြုံးရွှင်လာတယ်ပြုံးရွှင်လာရောမကဝိရိယမတ်ကြီးကဒီပြဿနာကိုဖះရောင်မဟောတာဖြေရှင်းလိုက်ပုံကိုရှင်းနေမှာစွဲကြည့်သွားတဲ့အခါမှာ ဘာလို့လဲရွှေကြာကြီးကိုဘုရင်ကြီးကယူပြီးတော့တိရိဝတ္တနာဆိုတဲ့တထေးကြီးကိုအရှိယောမိဇ္ဇယွာကိုဘုရင်ခံခဲ့သူဘုရင်တပါးခဲ့သူအုပ်ဆိုးဖွင့်ရအောင်ရေဆက်သွန်းချပြီးတော့အရှိယောမိဇ္ဇယွာကြီးကိုသူ့ရဲ့ယွာစားအဖြစ်အပိုင်ပေးလိုက်တယ် ဒါမျိုးရာဇဒါရလို့ခေါ်တယ်ဗြဟ္မာဒေယတဲ့သူမင်းမဲ့သူကသူအုပ်ချုပ်အပိုင်စားပေးလိုက်တယ်လို့ခေါ်တယ်မြို့စားအပိုင်စားပေးလိုက်တာတားလိမ်မာရဲ့အစွမ်းတတိကြောင့်ဘုရင်ကြီးကဆုတော်လက်တော်ချတဲ့အနေနဲ့တိရိဝရဏတတိကြီးကိုရွာစားမင်းအဖြစ်အသုံးပြုအုပ်ချုပ်နေထိုင်နိုင်မှုအတွက်အပိုင်ပေးလိုက်တယ်လို့ဆိုလိုတယ်အခွန်ဘန္နာလဲဘုရင်ကိုဆက်စီအမလို့ ခွန်ဘန္နာလဲသူကသူကောက်ပြီးဘုရင်လုပ်ပြီးအုပ်ချုပ်နိုင်အောင်အဲ့ဒီရွာအပိုင်စားပေးပြီးတော့ကျန်တဲ့တထေးတွေကသူ့ရဲ့အခါစားအဖြစ်ခံအားလိုက်တယ်ဒါဖះရောင်ရဲ့ပညာစွမ်းကြောင့်ပထမဆုံးနန်းတော်မှာဆူချခြင်းဖြစ်တယ်အဲ့လိုဆူချပြီးတော့အိမ်မှာကျန်တဲ့မဟောတရပညာရှိရဲ့မိခင်ကိုလည်းပဲ ပရင်ကန်ကရော်ရီ300ရမယ်ယရနာမျိုးစုံလက်ဝဲယရနာမျိုးစုံကိုပို့ခိုင်းပြီးတော့ကွန်ပျူချိမြောက်လိုက်တယ်ကွန်ပျူချိမြောက်ပြီးတဲ့အခါမှာဒီမောဒရာပညာရှိကိုခုချိန်မှာဆိုရင်အရွယ်အားဖြင့်ပြောမယ်ဆိုရင်အသက်26ဝန်းကျင်အရွယ်လောက်ဖြစ်လာပြီပေါ့နော်အသက်26ရွယ်16နှစ်အတွင်းလောက် လူမျိုးပေါင်းအရွယ်ထွားထွားကြိုင်းကြိုင်းနဲ့အည်သွေးတောက်ပြောင်နဲ့အရွယ်ဖြစ်တော့ဒီကနေ့ကနေစပြီးတော့မောဒရာပညာရှိကိုသူသားဖြစ်မွေးစားမယ်သားဖြစ်မွေးစားမယ်ဆိုပြီးတခါတည်းဘုရင်ကြီးကကြင်ညာလိုက်တယ်အဲ့ဒါလို့ကြင်ညာလိုက်တဲ့အခါတိရိဝရဏတထေးကြီးကရှောက်တယ်ရှင်မင်းကြီးသားကငယ်ပါသေးတယ်အသက်အရွယ်လေးအရွယ် ရောက်လာတဲ့အခါကျတော့နန်းတော်ခေါ်တာပေါ့လို့ဆိုတော့စိတ်မပူနဲ့သူ့အတွက်အားလုံးငါတာဝန်ယူတယ်ဆိုပြီးတော့တခါတည်းနန်းတော်ကိုခေါ်ထားလိုက်တယ်။နော်နန်းတော်ကိုခေါ်ထားလိုက်ပြီးတော့မောဒရာပညာရှိကိုဘာတွေချီးမြောက်လဲလို့ဆိုတဲ့အခါကဲငါသားဒီနေ့ကနေစပြီးမင်းဘုရင်သားတော်ဖြစ်ပြီဘုရင်သားဖြစ်ပြီမွေးစားသားဖြစ်ပြီအဲ့ဒီတော့ နန်းတွင်းမှာနေပြီးခါစားမလားသို့မဟုတ်နန်းတွင်းရဲ့အပြင်ဘက်ကခါစားမလားဘုရင်နေမှာသူကအမှုရမ်းနေနှစ်မျိုးရှိတယ်နန်းတော်တွင်နေပြီးတော့ခါစားတာတစ်ခုနန်းပြင်ကအပြင်ဘက်ကခါစားတာတစ်ခုအဲ့ဒါလို့မေးလိုက်တဲ့အခါကျတော့မောဒရာပညာရှိကကျွန်တော်မျိုးမှာတဲ့အချမ်းရံနေအပေါင်းသင်းနေများပါတယ်ဒါကြောင့်မို့နန်းတွင်းမှာဆိုရင်လူများလုံးပါတယ် အပြင်ကပဲနေပြီးခါစားပါရစေဆိုတော့ဘုရင်ကြီးကသူတို့နေဖို့အိမ်တွေကိုစီမံပေးတယ်စီမံပေးရုံနဲ့မကဘူးဘုရင်တွေကအခါစားမူမတ်တွေကိုပေးတဲ့ရာဓုအလိုက်ဒီလာစာရိတ်ခါတွေကိုလည်းပဲပေးတယ်ပေါ့သူနဲ့သူ့ရဲ့မွေးဘက်တော်ဖွားဘက်တော်တထောင်ကိုဘုရင်ကြီးကလာစာပေးပြီးတော့ နေရာထိုင်ခင်းရောအကုန်လုံးစီမံပေးတော့နန်းတော်အပြင်ဘက်ကသူတို့နေတဲ့အိမ်မှာပဲနေပြီးတော့ဘုရင်အမှုတော်ထမ်းရတယ်။
Erlu, Siadu Tian, do a Yashi bar. Da Patama don't be in a dread twitch, eh? Caterva, sure. T. Jadanane, but the view, she shall light in evil. They don't got, my dear, a janet light, honey, do. Minchi, sure, I will jump you, Biro. At that rap, she say, do they pull gown up, she say, pull a bar, Lusura. Take a mean down, I'm over. More than rap, she say, do, if she say, lagasure, the show where checko, porto light up, if she do. At that rap, so that Palisa be ma. At that rap, so that mean them, mean no, they be yardable. Every mean, I believe me, no, so la mean go corade. Tara chayane, so saw ye, Madame Gaune. Mimu Ingle Lujaro, Mulu, call it Mimu, no? Mulu call it Mimu. Pomaduaro, la mien lo call it, la lo call it happen. A gong toro janya nidi, was humble gone. Ero, every la mien nidi, Mulu call it la mien nidia. Tangigo serve you beetle, Miangani muir upsetable. ถ้าตัวไอ้ตันนี่เว้ยตู้เนี่ยอภากระตระบะตังกี้สวยกองตังกี้สวยกองสวยอยู่พี่รอมีอ่ะมวยล่ะเอ้อกูมิ้วโลขอได้อัตตรุลาเมนโลขอได้ถ้าชิเคเยอายุสะโหฮะเออมิ้นสรว่ากณีเคมาปมาปีมาตึกตันจีรอชื่อเมไม่เทมูฉันน้องเล่ราเล่าไปตองน่ะสรว่า โอ้นั่นไงญาติมาพ่อพี่รู้เนเธอร์แลนด์နိုင်ငံရောက်သွားတဲ့အခါကျတော့တဲတဲ့တီယိုဆိုပြီးခေါ်ရင်နာချမ်းနေနာမှာအညောင်းကြီးလမ်းလျှောက်တဲ့အခါကျတော့မြင်းချံတစ်ခုတွေ့မြင်းနေမွေးထားတဲ့ချံမြင်းနှကောင်းသုံးကောင်းအဲ့ဒီကလိုက်ပို့တဲ့လူနဲ့ကြည်ရနေပြီးတော့ဟာဒီမှာလဲမြင်းနေပါလားလို့ဆိုတော့ဆရာတော်တဲ့ ดูได้หากาซีနိုင်နေတယ်မြင်းမွေးနိုင်မှုတဲ့တထေးမှာမြင်းဝင်နိုင်တယ်အဲ့နိုင်တာเนาะတထေးတယ်အဲ့ဒါမြင်းဝင်နိုင်တဲ့လူကပတ်စံဒါအချမ်းသာလို့ပတ်စံဒါအချမ်းသာတဲ့လူမှာမြင်းစီနိုင်တာဟာတယ်ကားလူတိုင်းစီနိုင်တယ်ဘဝပြင်းနဲ့ပြောင်းပြန်ပေါ့เนาะဘဝပြင်းအဲ့တော့မြင်းစီခြင်းလွယ်တယ်လေးပမာပြေးကြတာပြောင်းပြန်မယ်တခါ ဒီကအဲ့ဒီတော့ငါတတိထားမိလိုက်တာအဲ့ဒီရက်ွက်ကဆင်းကျင်ရက်ွက်အဲ့ဒီရက်ွက်ထဲမှာတိုက်တယ်တော့တိုက်တယ်ပဲဆောက်ထားတာတထအိမ်ကြီးတွေပေါ့လူတွေနေတဲ့အိမ်တွေပေါ့အမိုးကြတော့တက်ကြယ်တွေမိုးတာဟာဒီမှာလည်းတက်ကြယ်မိုးတဲ့အိမ်တွေရှိပါလားလို့ဆိုတော့အဲ့ဒီပို့တဲ့တကကြီးကပြောပြန်ဆရာတော်တဲ့တက်ကြယ်ဆိုတာတတိမှာမိုးနိုင်တာ အတော်ရလူတက်ကမိုးတဲ့အိမ်မနေနိုင်ဘူးတဲ့ဟုတ်တယ်တတိတွေနေတာအတော်တော်ထူးဆန်းတယ်ပြောင်းနေပြောင်းပြန်နေပဲအခုနော်ပြောင်းနေပြောင်းပြန်နေအဲ့တော့ကြားခဲ့ရတာပေါ့နော်အဲ့တော့အန္တရူလာမြင့်ဆိုတာဟာထောရောကြိုင်ကြိုင်စစ်ပါအမတ္တမတ္တမိုးရှိတယ်ခန္ဓာတွေမှာလည်းတမိုးရှိတယ်လာမြင့်ကြီးတွေကို ခေါ်တာတဲ့အဲ့ဒီလာမြင့်ကြီးတွေကစက်ထားတဲ့အကောင်တွေပေါ့နော်အဲ့ဒါစက်ထားတဲ့အကောင်အဲ့ဒီမှာစာပေထဲမှာဒီမွေးဖွားလို့ရှိရင်ဒီမွေးဖွားတဲ့မိခင်ဟာတည်ဆုံးရတယ်ဟာလည်းပတ်သက်ပြီးတော့ပြောထားတာတစ်ခုရှိတယ်ဖလံဝေကတလေဟန်တိတဲ့အတိက ငါပြောပင်ဟာအတိတိရင်သေးတယ်အဲ့ဒါအတိကငါပြောပင်ကိုတတ်တယ်လို့ခေါ်တယ်ဖလံဝေလုံဖလံနလံကျူပင်ကလည်းအတိတိရင်ကျူပင်သေးတယ်ဝါပင်ကလည်းအတိတိရင်ဝါပင်သေးတယ်ဖြည့်ဆွတ်မှတ်ချက်လို့ရှိရင်ပေပင်ကအတိတိရင်နဲ့ပေပင်သေးတယ်ထမ်းပင်ကတိတာမသေးဘူးထပင်ကနော်ပေတိတိရင်နဲ့ဒီပေပင်သေးတယ်အဲ့ဒါလိုပဲတဲ့ ကဘောအတ္တရိယထာဆိုအတ္တရူလာမြင်မွေးပြီဆိုလို့ရှိရင်အဲ့ဒီမိယာဆိုမြင်းမလည်းသိရတယ်။
ไปควบีรมวยละคุยระดีมาไม่บอกมุสีเป็นยังไอ้เจ้าเนาะไอ้เรื่องอะไรตีอะไรเนาะสาเรมาบาเลยอะตัวเอรินี่อะมายูซันนะคุชีเลยพลังวิลุงพลังนั่นละพลังวิกระเลยฮันดีพลังวิลุงพลังนั่นละแต่การว่ากับปุริตาฮันดีเลย ลูกเรากาบุรีตันฮันดีลูกเรากาไว้บีโร่มีอุตสาหกู้เวเร่สิ่งนั้นเนี่ยบุกเข้าไปเจอสิ่งเดียวสูรุ่นอะไรเนี่ยอะไรมาแต่การว่ากาบุรีตันฮันดีกับพ่ออัตตาตรีเนี่ยท่านอัตตาโรลามิ่งอุตรีดีเร่มีมาฮาเลเวตียาร์เอลูที่สูรุ่นอะไรเอ้ยมาไอ้เนี่ยมาได้ไปยูซาดคู่อาร์อัตตาตราสุรามิ่งอุมสูรุ่นเวเน่ เก็บไปส่งกองยิ่งดีไปแบบยานาเลยสิเลยแต่ช่วยสาวเลยเก็บไปส่งอะไรไปกูเคยทรมานดีอยู่แต่ช่วยมวยบุรีอะมวยเรียกมาไปกูพ่อทรมานดีสิเลยเนาะไอ้เจ้าเราไม่กองยิ่งดีตัวอะไรบ่เนาะไอ้เราสามีจังงันเนี่ยมามวยพ่อเจียงตีส่งตัวอะไรตีเป็นนี่เนี่ยแต่สิ่งที่ไม่รู้พบยาทาร์ไอ้เราเลยสิ่งของนั้นเราไม่ใช่ ดีสิ่งใดยุ่งยันเนี่ยปกุริมาปุ่งละตาปากาจีบีโรยารู้จีจีย่าเอเนอริโรพิสีเรลที่เราสู้เลยสาบิจังอะมาเอร์เอร์อัตรุลามีสุราฮาเพราะเชื่อตัวแคทรวาสุเรตุอภิเรตัวปูตามูจีนีเรปอนอ กัจจรวาโกสวยผิวปีมาอัตตรูยาราสุรตัมโมจินตัวไรเมสุรสิงพากย์เพื่อนกัจจรวากับตัมโมมจิวุสเจ้าเพื่อนเนี่ยอัตตรูเจ้ารอตัมโมมพิชานัยน้องตัมโมจิมาเรลเอร่ากูพยายามว่าทุบพอบีโรพี่นิ้วตรูมีกงชูวิเชติโกปอลุนเชนชาอ๋อพี่เชนอะไรเด็กค่ะอารมณ์อะไรบ่จะบีสุรลัดโอชาราโอคันยานะบ่ แกไอ้รอไอ้รุ่นเนี่ยนั่นเราอยากอะไรนั่นเราอยากอะไรรอพี่ยิ่งกิจสารีสระไม่ได้มาไม่อะไรไอ้นั่นเราเรามาไม่พิเศษไหนเนี่ยนั่นเรามาไม่พิเศษไหนเนี่ยพี่ยิ่งมาไม่พิเศษไหนเนี่ยเรียบยัดนาเรคุยสิไอ้เรียบยัดนาเราพี่นี่สิมาจีริเลยไม่จันทร์ให้มูปาเลลุสุยที่พี่ยิ่งมีเนี่ยอุ้ยเนี่ยมาสิเลย สิ่งนี้อ่ะสิ่งที่พี่นี่รู้สิพระมิหารทั้งหลายยีเรมาสิ่งนี้ตัวอย่างนี้ทวนนี่อ๋อยีเรงก็พระมิหารสุเรปองดามิวพระมิหารยาวทวนนี่เลยข้าเจ้าอย่างนี้มาพระมิหารสิ่งนี้ลูกเทนเนตินะก็มาจีรัวยีริโกขัดทุกขัดทุกบีโรยีริโกดูชาระลงมาพระมิหารชามตัว เสียเปลี่ยนเจ็บไปส่วนเอริยเรามาปริญญาเอกปอนิบยาปริญญาอย่างว่าเต้าหนิบยาเยี่ยเดียวเสียดีคงตัวเปลี่ยนเองค่ะปริญญาชามดีบยาเอริมาพิเศษในเนี่ยพิจารณาสิโรพิจารณาสิมอดระยาวละเรียกคำว่าเบียนี้เอริแค่แค่เรื่องคู่เบียวบีเอริปริญญาอยู่ยาวชาในมาลาเลยส่วนสิ่งนี้ก็ตัวจีเลยตัวจีเลยคำว่า พี่เราโมโหตระพี่นี่สิ่งก็แก้ไขเลยอดีตเรื่องนี้ยี่กันเนี่ยมโหดผู้สิ่งกันเนี่ยมโหดไหนผู้ที่เป็นตัวนี้ยังละหันเลยนะนี่มาเว้ยไอ้ยี่กันกันสองมาเลยเว้ยทวีนทวีนสิเลยอดีตทวีนมามาจีได้สิจีกันก็เรื่องนี้ด้วยวิชีลาวิอะไรเท่ๆอะไรอดีตอะไรก็ดีลาวิอะไรยังหันเลยนะ เออพี่อาลองอ่ะเสมีนี่ตัวเส้นเส้นยังบีเรก้าพี่นี่ก็ต้องเอาเด่นเนี่ยดีเป็นยังยาวเอาลูกดำมาเข้าบ้าบุตัวยาวเอาลูกเป็นไหนมาเรื่อยสุพี่บีโร่เสมีนี่เลยดีเป็นยังหายยี่กันเนี่ยมาสีดำมาผูเร่เออพี่ยี่นี่อ่ะทับยี่เบี้ยมาสีลูเลยยี่กันเนี่ยมาเย่เทนนี่เลย เสมีจีโนมิวพี่อาเมสุบิโร่สิ่งที่เขาค่ายค่ายบิโร่ยี่กุ้ยเทม่า
Eddie, young dead in the Talido, Eddie, ye will add him a lebremia yawla. Tea leader, Dima, ye got him a lebremia, she did it. Ye got him a lebremia, she did it so. Taha, ye got an abremia of Shenai, boo. Hori tabi moma, a thy she lay me. Eddie, a thy tega, but a mia, Dima, la, young hat up, she lay me. So get the young desans of you, the Bishano, a bremia, do it like. But we are doing it. Tell me more, Debbie. Eddie Villamiali, you be up in E. Lego, Aladeca. Eddie, ma, 1 year one up, she be up. Tibia than a cool, a Pialoha. But the room up, my be my avenue. A little good fishing by Lennon. A little fishing be like there, Cajaro. Being here, long wonder I have said. Wonder I have said, Sucha. Tibia than a fishing be in the dredge on Pasuri charonso. Being you do live in my swabido, Mena was in Tare, Belego new, Beledo you, living on the chubido, piano. Suit Nina be like that. Dapa yin would the hardy to meow or meow. Eddie being would it, Lee swab Belelo nigo, Mohadra was sucha like Vido. Do not ba, Mohadra ye. About in the town will ever play along the cozy, along with the suchare, leway and are suchalite. Daha, being near Gina Loa Gilu, Tudia Jay, Tudia Jay, Sura Lado Charge, my pity. Nano Yabida Kama, Tudia Jay, Sucha. Now the car, the other night, Pialoye, Nyanzuan Yanzaha, Sinsada de Dina. Tamulu, Yamazagare, my lep, Yojare, no? Pinya, she, a duiha, Pichi, that a teachare, so the car. Pachi, I'm low, Yasina, cheese, I'm low. Sinsa, do you call champion a few tone, I did, sir. Pinya, she, swans up, a pitiful. And a look, Pinya, she, swans up. The Pialon or Tibua, Madame, the Chamuari, Madame, the Jonga Bure. Don't do but the dance with Samma Solution. Bona idea. Then let Luca meet up Pianlar. Pianlar, eh, come out. Lansavo, so we don't mo eight. Shake her mo eight, Ballard. Eight here. The bear on my day, the more aying I, any mondo jigo, shave, do sar. Sabi reka, Nina, jigan, doabido, ye doubt. Ama mo ego, pay me target, who do? Did I hard her? Pian yonder, a kajaro. Any mo ego, ditch am a chee vene. Pian sea vido, Jonas sea vido, pian loe vido. Key said, Any chain, my yogazuna jia, trapido, pure. Bona bona me Timo ego, not a cup she's eyeing Mindy Lame. Lama name Mindy Mad. Ambian Lucian, Mimi Maddy Lame, so. Just not if she was. Lama name into Dime, Ambian, Inga Mimma Dime, so. Took her out. Did you other now do? Blue she's here, Mamma do. Out of here, long gin, I see a magina dreed a cajara. พระอรหันต์เซ็นซ่าเลยเซ็นซ่าไล่ตาปี้จิได้เมียนนี่ดิบ่โอ้ล้ํามาดิโมเอกกูเมนเป็นน้ํามาทาเลยเนาะตะเปียเอามาทาเลยพี่โมกกูผีซ่าเลยซาบิเป็นตัวเลยชีกันยีตั้วตอดเลยเปลี่ยนละได้ไอ้ขาจ้ะรอไอ้ตั้วตรงอ่ะไอ้โมเอกกูปိတ်แค่ล่ะไม่ปိတ်แค่กูไม่ปိတ်แค่เว้นเนี่ยตูเปลี่ยนละเลย แกยกได้ครับมงเอกกูปိတ်ได้คําอะแท้บาရှိတယ်ဆိုတာကြည်လာမကြည်ဘူးအဲ့ဒါဒီတိုင်းရုပ်ကစုံနဲ့ကလမ်းပြောလိုက်မှာသူဟာကြောက်လန့်တကြဖြစ်လာတယ်ဆိုတော့ဖះလောင်းကစဉ်းစားတယ်အေကန်ဒိဋ္ဌာဒီထဲမှာမွေဟောက်ဝင်ပြီးတော့မုံနှံနဲ့မွေဟောက်ဝင်ပြီးတော့ခွေးနေတာဖြစ်လိမ့်မယ်အဲ့တော့လမ်းမှာနေလို့ရှိရင်မင်းဒုတိယအကြိမ်မုံစားပြီဆိုရင်မင်းကြိုက်တော့မှာ အင်းရောက်လို့မြို့သမီးပေးလိုက်တဲ့ဆိုမြို့သမီးကမောအေးကိုဖွင့်ကြည့်တော့မှာကြည့်ရင်အင်းကမိမ့်မှမွေကြိုက်ခံအဲ့ဒီပြဿနာကိုဖြေရှင်းပြီးတော့ငါပြောတဲ့အတိုင်းဟုတ်မဟုတ်ကဲမင်းမောအေးကြီးကိုချပြီးတော့
ขั้นล่างๆนี่พี่ทุบพี่ไล่ส่อชูกันเลยส่อไม่ยอมจีถั่วล่ะเลยถ้าก็แต่พยายามเราเนี่ยสั่นตะคู่มาทีละเพี้ยนไปแล้วเนาะไอ้เราเป็นกูมอดรับปัญญาสิเพี้ยนหมดปฏิญาณตะคู่อ่ะบาจ้องล่ะเนาะส่อพี่นี่ก็อุ้ยยินตัวได้คําว่าอุ้ยยินอวินวะมามุกงตระมุกงหลุดถ่าล่ะสิไอ้เราเสียก็ต่อระหน้าหลุดขอเลยตุไรหลุดขอเลยบ่เนาะมุกงนี่หลุดถ่าไอ้มุกงหมอมาปุตติญูตะกองสิไอ้ปุตติญูอ่ะคาไรเป็นลาบีสรุษิงมุกงหมออันนี
อตาลีตะเบ้ตาตะเบ้ตาบ่ติญูจุยเด้นี่ได้เอ้อละจุยถ่าละตะเย็ดดอกบีญีอ่ะดิอุ้ยเองโหลาละรอไอ้นี่จ้ะดอกพุทธิงอ่ะคารายโหลซิ้นลาพี่รอบีญีโหกองนี้ตะซะๆลุบพี่สลุไม่ย้ายผู้บ่เนาะอะเล่บ่ปิ่ดดอกบีญีอ่ะดิพุทธิงกองคารายเนี่ยไม่ตุบ่อูโหลซะ มโหสถราดิพุทธิ์หาบาบิโลดิโลဖြစ်อ่ะဆိုတော့มโหสถราปัญญาရှင်ก็စဉ်းစားတယ်ဟုတ်တနေ့ကဘုရင်နေမှာသူอ่ะဥပုပ်နေ၄ဥပုပ်နေ၄နေรู้နေပြတ်တယ်မှာตาမตัดရဘူးဆိုတော့အမိတ်จ่อญาတာရှိတယ်ตาဟင်းမပေါ်စေရဘူးဆိုတော့အဲ့တော့မာခာဏတမယလို့ခေါ်တယ်မตัดရဆိုတော့နေရှိတယ်အตาမပေါ်ရဆိုတော့နေရှိတယ် အဲ့တော့ပုတ်တင်ကိုကျွေးနေကြဥယျာဉ်ဆောင်ကအဲ့ဒီနေ့အသားမရဘူးမရတဲ့အခါကျတော့ပဲဝက်လောက်နဲ့ဝဲဝယ်ပြီးအသားကျွေးရတဲ့နေ့မှာအသားမရှိတဲ့အခါကျတော့ဒီနေ့သူ့ရရမဲ့ဝေစုပေးမယ်ဆိုပြီးတော့ပဲဝက်တော့ပုတ်ဆက်ဟိုတင်ဒင်းကပြလေးကိုလဲပင်ဆွဲပေးတာအဲ့ဒီကောအဲ့ဒီလဲပင်ဆွဲပေးတာအသားမကျွေးဘဲနဲ့လဲပင်ဆွဲနောက်ရလာတဲ့အခါကျတော့မင်းသားကငါလဲပက်ဆက်ရှိတာပဲဆိ
ပုတ်တင်တော်မှာအဲ့ဒါလိုလောက်တတ်တယ်နော်သူလည်းချမ်းသာကြွယ်ဝလာပြီဆိုတော့ဘုရင်ကြီးကိုလေးမပြုတော့ဘုရင်ကြီးကဘာကြောင့်ပုတ်တင်ဒီလိုလောက်တာလဲဆိုတော့ကိုမောဒရာပညာရှိကိုမေးတယ်မေးတာဟာဘုရင်ကြီးကဘယ်လိုမေးတော့ဆိုနာယံအုံနမတိနာယံပုရိအုံနမတိတောရနေကေကကန္တခေါ်ဟောဒီတူတိုင်းမုတ်ကုံးပေါ်မှာနေတဲ့ပုတ်တင်ကောင်ဟာ ခရိုင်းစရင်ငါ့ကိုအလေးပြုတယ်တဲ့မဟောဒရာဝိသနာဟိကေနလတ္ထောထတ္ထောကကန္တကောတဲ့မဟောဒရာမင်းစဉ်းစားတာနဲ့ဒီပုတ်တင်ဟာခရိုင်းလူငါ့ကိုအလေးမပြုဘဲနဲ့မမနာတခွဲသားနဲ့အပေါ်မှာယက်နေရတယ်မုတ်ကုံးပေါ်မှာသူကောင်းတဲ့ငယ်ငယ်လှုပ်ပြီးဘေးရင်ကိုမခစားဘဲနဲ့နေတယ်ပေါ့အဲ့တော့မဟောဒရာပဏိတပညာရှိရဖြစ်တယ်အတ္တပုပ္ပံလတ္ထာနာ အထမတန်ခကန်တော်ဘယ်တော့မှမရဘူးတဲ့ပဲဝဲမြတော့ဒင်ကပြားလေးသူရထားတယ်တဲ့အဲ့ဒီရထားသည့်အတွက်ကြောင့်အတိမညတိရာဇာနံဝိဒိဟံမိတိလက်ခမိတိလက်ခမိတိလာနိုင်ငံကြီးကိုအစိုးရတဲ့ဝိဒိဟံဘုရင်တော်မှာပဲသူကအထင်သေးတယ်တဲ့ငါနဲ့တူတူပါပဲငါမှလည်းလက်ပဲငါလည်းရွှေရှိတာပဲသူလည်းရွှေရှိတာပဲဆို အဲ့ဒါကြောင့်မလို့ပုတ်တင်ကမမနာတက်သွားတာဆိုဟုတ်လားဆိုတော့ဥယျာဉ်ဆောင်ကိုခေါ်မေးလိုက်တဲ့ကဟုတ်တယ်အသားမရတဲ့နေ့သူလည်းပင်ဆွဲပေးမိတယ်ပေါ့အဖြေကတည်းကလည်းထွက်သွားတယ်နော်အဲ့ဒါကိုကကနကပညာပုတ်တင်နဲ့ပတ်သက်တဲ့မိကုန်ပြဿနာကိုတကယ်ကိုဟိုအတိအကျဖြေရှင်းလိုက်နိုင်တဲ့အခါကျတော့ဘုရင်ကြီးကမောဒရာပညာရှိပေါ်မှာပို့၍ပို့၍ အကူယုံကြည်မှုတွေနဲ့အဲ့ဒီတော့ကဆုလက်အနေနဲ့ဘာပေးတော့ဆိုမိတိလာမျိုးမျိုးတကားတွေမှာ၄ဘက်၄တန်းဝင်တဲ့လူတွေအခွန်ကောက်တယ်လေခုလည်းပေးရတာပါပဲမထူးပါဘူးအဲဒါတကားပေါက်ကဝင်လာရင်အဲ့ဒါကောက်တယ်အဲ့ဒီတော့ကလည်းနော်
The garden was in Tenitini, Contatown Yard, so, eh? Ero Congauda. Eri Yare, a corneo, gono, Mohadra, Gausagwen, Billet. Mohadra Yapa. Rodro Chana, do I be to her? Listen, the Galiboga Yare, a corn, do you do, by the Billet. Era do Sula Yara, eh? Not a car, just another Kupchen Labian. ว่าญาติน่ะဖြင့်လာတော့ဆိုဖီးရင်ကြီးကမြို့တိုင်းကလှဲ့လှဲ့ပြီးတော့ခြေတဲ့အခါမှာသူ့ရဲ့မိဖုရားဥရုံပရာဒေဝီဆိုတာနောက်ဆုံးဖီးရင်ကြီးနဲ့တထထားတယ်မိဖုရားအသစ်ဆက်ဆက်ပေါ့เนาะတိုင်းပြည်လှဲ့တဲ့အခါမှာဆင်စီးပြီးတော့တူတူလှဲ့တယ်လမ်းရောက်တဲ့အခါမှာ တိုင်းသူပြည်သားတွေကဘုရင်ကြီးသွားတဲ့လမ်းကိုတန်ရှင်းလောက်ကြတယ်လူတွေဟာမြေတွေညီအောင်လောက်ကြရတယ်အဲ့လိုလောက်တဲ့ထဲမှာမိဖုရားကဆင်မွားနေပြီးတော့ချီရင်ကနေပြီးလူတယောက်ပေါက်တူးပေါက်နေတာကိုချီပြီးတော့အဲ့ဒီဥရုမရဒေဝီမိဖုရားကပြုံးပြလိုက်တယ်ပြုံးပြလိုက်တော့ဘုရင်ကြီးကအထင်လွဲသွားတယ်အထင်လွဲသွားတဲ့အခါကျတော့ မိဖုရားကအမှန်တိုင်းဖြည့်ရှင်တာသူဟာတဲ့သူ့အဖေကပေးစားလိုက်တဲ့သူ့ရဲ့ယောက်ျားပဲတဲ့အရင်တော့အဲ့တော့ဘယ်လိုပေးစားလိုက်တာတုံးဆိုအဲ့ဒီမေတ္တလပြေကပိန်ခုတ်တရဆိုတဲ့လူငယ်တယောက်ဟာတကယ်သူပြေကိုသွားပြီးပညာသင်တယ်ပညာသင်တော့သူကစာကျိုးစားတယ်စာကျိုးစားတော့ဆရာကြီးရဲ့လက်ထောက်ဖြစ်ပြီးတော့ကျောင်းဆင်းတဲ့အခါမှာ ဆရာကြီးမိသမီးကိုဖြည့်ရှင်းပြီးတော့တင်တန်းပြည့်စုံတဲ့အခါမှာသူမေတ္တာပြည့်ကိုပြန်လာမယ်မေတ္တာမျိုးကိုပြန်လာမယ်ပြန်လာတဲ့အခါမှာအဲ့ဒီခေတ်ကတကယ်လို့ဆရာကြီးတွေရဲ့ထုံတန်းစင်လာတစ်ခုရှိတယ်အရွယ်ရောက်တဲ့သမီးပြို့တွေပါလေရှိရင်ကျောင်းသားကြီးနဲ့ပေးစားလိုက်ရှိတယ်အဲ့တော့ပိန်ကုတ်တရဆိုတဲ့လူကပရမအားဆုံးဆရာကြီးရဲ့လက်ထောက်အနေနဲ့ เจ้าหน้าที่ข้องส่องอันนี้เนี่ยตู้กูตู้ตะมี้เนี่ยไปซ่าไล่ตู้โทรดาเซ็นลายาไปซ่าไล่တော့ปิ่นกุฏตระก็ตบอไม่จ๋าตบอไม่จ๋าไปแม้เสียจี้เนี่ยสีมันสรุปตู้เล็กขันละเล็กขันไปแม้ลูกเสียจี้เนี่ยตะมี้กูตู้ก็ลงว่าไม่นึกเตอว่าจ๋าไม่นึกตัดดาร้องซอปิ่นกุฏตระสรุปลูกก็บ้งกันไม่ชื่อตู้อ่ะโห ဆရာကြီးရဲ့သမီးကယုတ်ကလည်းမတမ်းမချောတယ်ဒါပေမဲ့ဘုန်းကံအမတမ်းကြီးမားတဲ့သူကအဲ့တော့ဘုန်းကံမရှိတဲ့လူကဘုန်းကံကြီးမားတဲ့အမျိုးသမီးကိုမထိုက်တန်ဘူးဟောဒါလည်းရှိတယ်เนาะအဲ့ဒါလူအဲ့ဒီဆရာကြီးသူ့သမီးနဲ့ပေးစားပြီးတဲ့နောက်မှာဆရာကြီးထံမှာတပတ်လောက်သူတို့တူတူနေကြတယ်နေတဲ့အခါမှာအိပ်ပြီးဆိုလို့ရှင် သူရဲ့ဆရာကြီးသမီးကသူနဲ့အတူလာအေးရင်သူကအောက်ဆင်အိတ်ဆရာကြီးသမီးကသူအောက်ဆင်အိတ်တယ်သူကခရမတက်အိပ်ပြန်အတူအိတ်ကိုမခံနိုင်တာအဲ့လိုနဲ့တပတ်ကြာနေထိုင်ရပြီးတော့ပြန်လာကြတယ်လမ်းပြန်တော့လဲစကားတခွန်းမှမပြောဘူးတဲ့သူ့အဖို့မှာဒီဆရာကြီးသမီးပါလာတာကိုနေရထိုင်ရခက်တယ် เนี่ยแทงแค่เอ้ยไม่ได้ล่ะမျိုးหน้ายောက်တဲ့အခါကျတော့ရေတပန်းမင်းကြီးကအသီးတွေညွတ်နေအောင်သီးတာရေတပန်းမင်းဆိုတာအဖျားမှာတော့သီးတာမဟုတ်ဘူးပင်းစီမှာသီးတာပေါ့เนาะအသီးတွေပြည့်နေအောင်သီးတော့သူကလမ်းသွားရင်စားရတဲ့ရေတပန်းသီးအပင်ပေါ်တက်ပြီးရေတပန်းသီးစားတယ်စားတော့အဲ့ဒီဆရာကြီးကပေးစားလိုက်တယ်ဆရာကြီးရဲ့သမီးကသူ့ကိုလည်းပဲ ချပေးပါအောင်သူလဲစားတယ်စားခြင်းနဲ့ဆိုနင့်မှလဲခြေနဲ့လက်နဲ့နင့်ခြေနဲ့နင့်လက်နင့်ဘာပင်တက်စားဆိုပြီးတော့မပေးဘူးတဲ့သူစားလို့ကတော့ဆင်းသွားဆင်းသွားတော့အဲ့ဒီဆရာကြီးသမီးကသူ့ဟာသူတပင်ပေါ်တက်ပြီးတော့ရေစပန်းသီးစားနေတဲ့အချိန်မှာပါဝင်ချင်မှရှိတဲ့ဆုခက်တွေကိုအဲ့ဒီတပင်ကိုရံပြီးတော့ပြန်ဆင်းမလိုက်တာနဲ့အောင်သူကဆုခက်တွေနဲ့ပိတ်ဆို့ပြီးတော့ထွက်ပြေးသွားတယ်တဲ့
เนาะไอ้မျိုးသမီးကိုပြစ်ထားတယ်အဲ့ဒီအချိန်မှာဘုရင်ကြီးကဥယျာဉ်ထွက်ရင်တိုင်ခန်းလေးလေးလာတဲ့အခါကျတော့အဲ့ဒီမျိုးသမီးတိပ္ပံမှာတွေ့တော့ဘုရင်ကြီးကခုခေတ်စကားနဲ့ဆိုတော့ကောက်သွားတယ်ပေါ့เนาะအဲ့တော့မေးတယ်ပန်ရှင်ယောက်ျားရှိသလားမရှိဘူးလားဆိုတော့သူကတက္ကသိုလ်ဆရာကြီးရဲ့သမီးဖြစ်တယ်တက္ကသိုလ်ဆရာကြီးကဒီ เจ้านายจีเตียวเนี่ยไปซ้ายไล่เลยだใบแม้ตัวอ่ะเป็ดตัวเลยสวยเจ้าก็เปล่าพี่นี่ก็ขอตัวเลยเยตะพั้นเป็นหมอมายาราဖြစ်တော့เจ้าตู้ကိုเยตะพั้นเป็นนามเนี่ยอุฑมระเทวีလို့ပဲขอจ๋าเนาะเยตะพั้นเยตะพั้นเนี่ยปาลีนามเนี่ยอุฑมระอ่ะแต่ว่าตู้ကိုอุฑมระเทวีလို့ขอเลยไอ้นี่หลูยาลาပြီးတော့ အခုလို့သူတို့ပြန်ဆုံတဲ့အခါမှာသူကမိဖုရားဖြစ်နေပြီဟိုလူကပေါက်တူးပေါက်တဲ့လူဖြစ်နေတယ်အဲ့ဒီမှာခြေစမ်းပေါ့လေသူ့အဖေကပေးစားလိုက်တဲ့တန်းနဲ့ဒီလူဟာအခုတော့အမှုတန်းပြင်ပမှန်လှုပ်ရှားနေရတဲ့လူတယောက်ဖြစ်နေပြီဆိုတဲ့အနေထားနဲ့သူကပြုံးပြတယ်အဲ့ဒါဘုရင်ကြီးကထင်လဲသွားတော့တတ်မဲ့ဖြတ်မဲ့လှုပ်တယ်လှုပ်တော့ ปัญญาရှိတွေကိုမေးပါအောင်လောကမှာမတန်လို့ရှိရင်စက်တည်းရှိသူနဲ့စက်တည်းကင်းမဲ့သူဘုံကံရှိသူနဲ့ဘုံကံမရှိသူဟာဘယ်လိုမှရေဆက်မဆုံဘူးဆိုတာရှိနိုင်သလားဟုတ်တော့ဟုတ်တယ်ခုခေတ်လူတွေရေဆက်လို့ပြောကြတယ်เนาะရေဆက်လို့ပြောတယ်ဘုံကံမရှိတဲ့လူဟာရေဆက်ဆုံလို့မရဘူးတဲ့ဘုံကံညင်တာကွာနေလို့ရှိရင်ရေဆက်မဆုံဘူး အဲ့ဒါကိုတေနကအမကြီးကိုမေးတဲ့အခါကျတော့ဘုံကံရှိသူနဲ့ဘုံကံမရှိသူဟာတူတူပေါင်းဖက်မှုများရှိသလားလို့ဆိုတော့ဒီရေဆက်မဆုံဘူးသူဟာဥဒ္ဓမရဒေဝီကပြောတယ်သူအဖေကပေးစားလိုက်တော့လည်းပဲသူတို့နှစ်ယောက်ဟာဘုံကံချင်းမတူလို့ရေဆက်မဆုံဘူးဆိုတာကိုပြောတော့တေနကအမကြီးကိုမေးတဲ့အခါဒါမှဖြစ်နိုင်ဘူးလို့ပြော မရှိနိုင်ဘူးပေါ့မိဘပေးစားရတဲ့တန်းနဲ့ဒီလိုဖြစ်တယ်ဆိုတော့လောကမှာမရှိနိုင်ဘူးဆိုတော့အဲ့ဒီမိဖုရားကသူ့အသက်ခံမှာတိတ်ကြောက်သွားတယ်တိတ်ကြောက်သွားတော့ဘုရင်ကြီးကကဲတခြားပညာရှိတွေကိုငါမေးဦးမယ်ဆိုပြီးမဟောတရာကိုခေါ်ပြီးတော့မေးတယ်ဒီလိုကိစ္စမျိုးဟာဖြစ်နိုင်သလားမဖြစ်နိုင်ဘူးလားလူတွေဟာတယောက်နဲ့တယောက်ဘုန်းကံချင်းမတူရင်ရေဆက်မဆုံဘူးဆိုတာဖြစ်နိုင်သလားဆို အဲ့ဒါဘုရင်ကြီးမေးတဲ့မေးခွန်းအပါတော့ဆိုအဋ္ဌိတိယရူပဝတိသာသတိလဝတိတိယအမျိုးသမီးတယောက်ဟာယောဂလည်းအမတမချောတယ်ကိုချင်းစရိတအချင်းစရိတလည်းအလွန်ကောင်းတယ်ပုရိသောတံနာအိစေယဒါပေမဲ့ယောက်ျားတယောက်ကအဲ့ဒီအမျိုးသမီးကိုလုံးဝမချစ်နိုင်ဘူးနော်မခင်နိုင်ဘူး တတ္ထဟာတိမဟောတ္တာအဲ့ဒါမျိုးဖြည့်တယ်ဆိုတာမင်းယုံကြည်သလားလောကမှာရှိနိုင်သလားအမျိုးသမီးတယောက်ကဘာမှအပြစ်မရှိဘူးယုံလဲချောတယ်နော်ကိုချင်းတရားလဲမတမ်းမကောင်းတယ်ဒါပေမဲ့လို့သူ့ကိုနှစ်သက်တဲ့ယောက်ျားမရှိဘူးဆိုတာဒါယုံကြည်နိုင်သလားဆိုတော့မဟောတ္တာဗန္ဓိတာကဖြည့်တယ်တတ္ထဟာမိမဟာရာဇာသူယုံပါတယ်တဲ့လက်ခံတယ်တဲ့ ပုရိသောဒုပ္ပခောတိယရောက်ချလုတ်တဲ့ပုဂ္ဂိုလ်ကဘုန်းကံနဲတဲ့လူဆိုလို့ရှိရင်ဘုန်းကံကြီးမာတဲ့အမျိုးသမီးကိုစိတ်ဝင်စားဖို့တဲ့ဒါရေဆက်မဆုံဘူးလို့ပြောမှာပမာလို့ရတော့နော်ရေဆက်မဆုံဘူးတဲ့မဆုံနိုင်ဘူးတဲ့တဲ့တိရိစကာလကဏိစနာသမေတိကုရသနာလောကမှာတဲ့ဂုံကျက်တိရှိတဲ့ပုဂ္ဂိုလ်နဲ့ဂုံကျက်တိရုပ်တဲ့ပုဂ္ဂိုလ်ဟာ ဘယ်သောအခါမှပေါင်းစည်းမိခြင်းမရှိနိုင်ပါဘူးတဲ့ဒါလူတစ်ပါးဝါပါပဲလို့ဘုရားနောက်ကတော့ရှိနိုင်တယ်ဆိုတာကိုထောက်ခံပြီးတော့ပြောကြလိုက်တဲ့အခါမှာဥဒ္ဓမရဒေဝီကအသက်ချမ်းသာရရသွားတယ်ခြေဆုတင်တယ်မဟောဒရာကိုအနုဆိုရင်သူဟာအသက်ခံရမယ်တမောဖြစ်သွားတယ်အဲ့ဒါလို့ပြဿနာတစ်ခုကိုဒီလိုဖြေရှင်းလိုက်တဲ့အခါမှာ ဘုရင်ကြီးကလည်းပဲကျေးဇူးတင်သွားတယ်အကယ်၍မဟောဒရာသာမရှိဘူးဆိုလို့ရှိရင်သူ့မှာမိဖုရားတဝူဆုံးရှုံးသွားနိုင်တယ်
ตีนังก็รู้สูรุษินที่มีพยาหัวตุตีรันเบมีผ่านบ่กูบอกว่าอะไรเจสุจ่าที่มีพยาหัวตุมาส่งโฉนนำเสด็จสวีโรจีนับวีโรสุเวตตันตะเตยพี่นี่ก็สุชาเลยกัสตองเบียร์นะสุเวตตะเตยนักอะไรเบียร์นักสังเบียร์เออเราอุดมรันดีวีอะไรเบ มหาธรากเกวิลุตุอัตเชียเรสวีโรปิญญิชูขึ้นดาวเนี่ยมหาธรากูดูมองลีพิมพ์มุ้ยซาเบียสิตู้จ่อแต่เชียเรามหาธรากูมองลีพิมพ์มุ้ยเบียเอ็มมุ้ยซาเบียเนี่ยเลยขึ้นไปเลยเนี่ยน้ำส้มมาซาเซียดาวเซียรีตุยเรียกขามมหาธราสีตู้ปูเจเนสุยเฉยสีดีพิเศษเฉยไม่สีดีพิเศษปูขึ้น ไปยินนั่งกันไปยินนั่นโน้สุราเฉยเนี่ยเฉยนะครับไปถ่ายไปเฉยเอรุลูกคำยิ้มมาซาเซียดาวเซียกูมอดราเองกูปุ๊บปีขึ้นสุเรขึ้นยิ้มกูบ้าต้องสุไลโดอุดมราดีวิหาที่ขึ้นหลังกูเลยไปยาสีทาร์มาอุณหภาพสิตัวมวยซาจิงกูขยันเลยเนี่ยถ้านั่นเราอยากไปดูสุไลยาระ เรื่องลูกพยายามเล่าหาปัญญาส่วนเนี่ยแค่เรื่องมันไม่เอาผิดเสียไปหรอกเปลี่ยนเอาสองอย่างไปไหนนะฮะปัญญาเยสร้างสาวไปผิดเลยปัญญาสุดที่มาดูว่ามาดูขับมาไปเวเนอารมณ์เปลี่ยนเอาสองอย่างไปไหนเนี่ยสร้างตัดดีแต่มีผิดเลยสุรากูที่สินาเลบีพอยู่ดูเรื่องเลยอายามา สิ่งนี้สิ่งนั้นเลยปัญญาอีชนิดตัวบ่ดูเรื่อยๆที่ท้าวิจูซาจะมาพิเดลูกโกซิโกซิจูซาอัตุนัยญาบาสิกุนตรีไม่ได้ป่วยอ่ะตั้งแต่ว่ามีอาสวะมีอาสวะที่ยังกว่าฉันน่าจะบาสิ ตัดวามยาสวาปียังกว่าฉันตาจาบาสีมิดายจันต้องอาบชังยินยันจาบาสีมิดายจันต้องอาบชังยินยันจาบาสี เทศิจัมมาเทศิจัมมาสิจันดาสิจันดาลุยาสันดาปิวาสีลุยาสันดาปิวาสีเทศิจัมมาเทศิจัมมาสิจันดาลุยาสันดาปิวาสีพลันดังทุกข์ปิงกษาเมตตาปุณณ์ดูติงกมา มโนตระดีตาวิตังบาวายันดุดุกันเนกาเมตตาปุณณ์ดุดิงเอมาสุปองปุอเมตตาเดหุยอมยุบาวิงวิลามินเนยอมยิ่งเชยอมสุมยาเจียวตาวิตังจุเมอุดงโนสุมยาสวาตัดวารุยมโนตระดีมีมีผิวเส้นอิจิลินดีเยสิมจีดินสินโลดิวโดเยไอญีด้วยไน ดูข้าเป็นอาจารย์เส้นเท่าไรมีอาจารย์ตายาเป็นนั้นฉันนั้นดูข้าดีหูดอกกบุตรราชาบ้านนู้ดีพงษ์ลันดาวันตาเสวยมีวโมลุลีจินิวเวจงผู้เป็นยากรนิพิเวดูกันในการเลี้ยวลีเดียวเสด็จเป็นบิดีดีหูดอกยันนั้นนู้ดีปวายันดูกองสวามิตรใจในวินิจฉาสิกงตดี